စာဖတ်ပြမယ် podcast channel လေးကိုအပိနာစနေကြရေးချီရမိတ်ဆွေများအားလုံးပဲမင်္ဂလာညချမ်းလေးဖြစ်ပါစေရှင်မိတ်ဆွေတို့အားလုံးပဲကျန်ကျန်မာမာနဲ့ဘေးကင်းလုံခြုံစွာရှိနေနိုင်ကြဖို့အတွက်ဆုတောင်းပေးလိုက်ရပါတယ်ကျွန်မဝင်းဤပါညမှာတော့ကျွန်မကဆံမစပယ်ဦးနောင်ချိုရေးသားထားတဲ့မိုးစဲလီဆိုတဲ့ဝိထုတော်လေးတစ်ပုဒ်ကိုဖတ်ပြပေးလိုပါတယ်နားဆင်ခံစားပေးကြပါအောင်ရှင်မိုးစေးလေးတစ်လမ်းကြားလေးအတွင်းသို့ချိုးကွေ့ဝင်လိုက်သည်နှင့်သူယင်သည်တလက်လက်တုံလာ၏သွေးတို့သည်တဒိတ်ဒိတ်ခုန်နေသည်သူမြဝန်များကကနာမငိခြေလမ်းများ၏စီချက်သည်မငိမညာနှီးကွေးစွာတုံဆိုင်စွာတစ်ချက်တစ်ချက်တွင်လျင်မြန်စွာဝါတရိုက်ကွာဝေးမှမြင်နေရသည့်ဝင်တကားအားချီ၍နင့်ငနေခံစားချက်ကရင်ထဲလိုက်တလာပြန်သည်ဝန်းနေချင်းကိုခြေခံသောကြွေးပေါင်းစုံကမိကုံများစွာနှင့်အတူနှစ်သူခြေဆောင်သည်အိမ်ချံတကားဝ၌ကြောက်ချထားသည်နှင့်ရက်နေမိ၏တမန်တကားမှမြင်နေရသည့်ခြံတွင်မှအားစူးစိုက်ချီနေမိသည်ကျိုးကျိုးသူမရှိလှောက်ရှားမှုကင်းမဲ့နေသောခြံတွင်းမြင်တွင်သည်အဝေးမှမျောလင်းချက်များစွာအတွေးများစွာနှင့်စွန့်စားလာကြရသည့်သူအတွက်အာရော့ခြင်းစရာသို့သောသူအာမလျှော်သည်တမန်တကား၏တန်တိုင်းနှချောင်းအားချစ်ချစ်ဆောက်ကန်လျက်မြင်နေရသည့်မြင်တွင်ကိုအာမရ၍ခြေပြားထောက်ကခေါင်းကိုချက်ချားလေးမတက်အင်ချံဝင်းနေကဲကြည့်မိပြန်သည်အမှန်မှာခြေပြားထောက်ခြင်းမထောက်ခြင်းသည်ဘာမှမထူကြမြင်ဝင်းသည်လည်းပူပေါ်မလာပါအားမလို့အားမရဖြစ်မိခြင်းသာဖြစ်၏အတန်ပြုတ်ရမည်လားအမှန်တကယ်ဤအိမ်တွင်မရှိတော့သည်လားဟုတွေးမိသည့်အခါသူ့ရင်ထဲတွင်ဟာတတဤတွေးသည်ယခုမှတွေးမိသည်မဟုတ်သူလာစဉ်လမ်းတစ်လျှောက်လုံးတွေးလာသည့်ဒွေဟာအတွေ့ပင်အဆုံးစွန်သည့်တွေးတော်သားတော်လဲလက်တွေ့မှမူချီခွေရ၏မမြင်ရ၍ပုံမြင်ခြင်းမိသည်ဖြစ်နိုင်လင်အင်ချံဝင်းထဲသို့သူကြော်ခွတွားလိုက်ခြင်းသည်ဖွဖွေးလိုရှိတတ်သည့်နေရာသို့တွားကြည့်လိုက်ခြင်းမိသည်သို့သောမဖြစ်နိုင်မိတို့မြမဖြစ်နိုင်မှာဝဲမုံနေသောမျက်လုံးများကိုအာဖြူ၍အိန္ဒဂမကြီးအားကြီးလိုက်မိသည်ဝင်းဝါနေသောကြေးတော်ကြီးသည်အိန္ဒဂမကြီး၌ဝင်းဝင်းထဲထဲတည်ကြပါသည်အိမ်အတွင်း၌လူရှိမည်မဟုတ်ဆွဲကင်ထားသည့်ကျွတ်ကျွတ်အိမ်အတွင်းမှဖော်ဘူးနှစ်ဘူးကိုကြည့်၍တပ်ပြင်းတစ်ချက်ချလိုက်မိသည်သူတို့အကြိုက်ချက်ကျော်ရင်နှန်းကတင်းကနေသူပိုက်ထဲမှာဂွီးဟုမိလေသည်လားတကြုတ်ရုပ်ဆာလောင်သည်လားတော့မသိမော်ဟိုက်လားသလိုလိုခြံတကားကိုမိထိုင်ချလိုက်မိသည်ဖော့ဘူးတဘူးကိုဖွင့်လိုက်ဤကျွရွမွေးပြတ်နေသည့်ကြက်ပေါင်သုံးချောင်းကသူ့ကိုယူရှာပါဟုဆွဲဆောင်နေသည်လို့တုံဤနေသည့်လက်ဖြင့်ကြက်ပေါင်တစ်ခုကိုယူလိုက်မိသည်မနှက်ဖြံဖိတ်မွေးနေမဟုတ်လားဖေဝေစားချင်တာဝေစားနော်တုံးချင်တာတုံးဒါရောမအားလို့မင်းညက်နေကတားငယ်ရဇနီးမောင်နဲ့ရောက်လာပြီးသူ့ကိုငါးရောင်းနဲ့နှရွက်ပေးခဲ့သည်လေဤချက်ကြော်သည်တားငယ်ဤကုတုံတားငယ်လေးရောမိသားစုကျမ်းမာချမ်းသာလို့ဖုံးကြီးလို့တက်ရှိကြပါစေကြက်ပေါင်ကြော်ကိုကင်ထားမိလျက်ကဆွတ်တောင်းပေးလိုက်မိဤနောက်ထပ်တပြင်းတစ်ချက်ချလိုက်ရင်ကြက်ကြော်ကိုပြန်ချလိုက်မိသည်ဝမ်းနှင့်ခန္ဓာကိုယ်သည်ဤကြက်ကြော်ကိုလိုအပ်နေတော်လဲသူမစားခြင်းယခုအချိန်မှာသူကြွေးဖို့ရည်ရွယ်ထားသည့်သူများရောက်လာရင်သူဝမ်းသာမိပင်လိမ့်မည်ပြန်ရတော့မည်လားဟုတွေးလိုက်မိသည်အတွေးနှင့်အတူသူ့လက်တစ်ဖက်သည်အင်ဂျီအိတ်ကတ်ကိုဆမ်းမိလျက်သာအဖေမွေးနေလူကျင်တာလူဖို့
တားရောအစင်မပြေလို့အရင်နေ့ကလိုကိတ်မုံမလုပ်ပြန်နိုင်လို့နော်ဖေ။တားကြီးတယောက်ထဲရောက်လာပြီ။သူ့ကိုကြော့ခဲ့သည့်ငွေ9000။ထုံငွေသည်ဤနေရာသို့ရောက်မည်အကြောင်းသုံးပြီးကိုစီးလာခဲ့၍ကုန်လေပြီ။အဖေဒီနေ့ဖះသွားပြီးပဒီလေးပါလေးစိတ်ကုတူယူလေ။အသက်80သူကိုအတူနေသမီးလက်ကဖះမှာကုတူယူစီခြင်းမို့ရသည်။မနက်ကဝင်9000ကတော့သည်တညာလုံးအတွေးပလုံစီနှင့်မတင်မကြဖြစ်နေသောစိတ်သည်ထုံဝင်9000လက်ထဲရောက်လာသည့်အခါပြတ်သားသောဆုံးဖြတ်ချက်တစ်ခုကိုချလိုက်မိသည်ထိုဆုံးဖြတ်ချက်အတိုင်းဤနေရာသို့သူရောက်လာခဲ့ပြီသို့တော့သူ့မျော်လင့်ချက်ကဖြင့်မပြေဝနိုင်တော့ခြင်းအိတ်ကတ်ထဲမှာဝင်9000အောက်ကိုင်မိလေရဲ့တာကြီးနှင့်သမီးလက်ကိုမြတ်တာပို့ဆူတောင်းမိပြန်သည်အဖေတာကြီးနှင့်သမီးသွာလန်းသားလို့လာလန်းဖြောင်းပါစေခွယ်ဖုံးကြီးလို့တတ်ရှိကြပါစေလေဟမ်အကျွေးများနေစေသူနားရဲတွင်ကြားလိုက်ရသည့်အတန်းကြောင့်သူမတက်ပြန်ရဲလိုက်ပြီးခြံရင်းတို့ကြည်လိုက်မိသည်သူ့ကိုကြည်နေကြသည်မြတ်ဝန်းနှဆောင်ထွက်ခဲ့လေဖူဖူရို့ကြော်ခွားတက်နေကြအုတ်တတိုင်းနေရာအားလက်ညှိုးထိုးညွန်ပြ၍သူပြောလိုက်မိသည်အချိန်မဆိုင်မဲအပြေးထွက်လာကြလေသည်သူထိုင်ချလိုက်ပြီးကြက်ကြော်ဘူးနှစ်ဘူးလုံးအားဖွင့်လိုက်၏ရခင်ကဆိုရင်ဤအနံ့ရသည်နှင့်ပြရာခံနေကြယခုတော့စိတ်ဝင်စားပုံမပေါ်သူစိတ်ထဲတွင်ဘဝင်မကြအဝေးကြီးမှလာခဲ့ရသည်သူအားဖွဖွေးရုံပုံစံကတိတ်မဖို့၍လားစားစိတ်ချင်း၍ဝေခဲ့ရသည့်ချက်ကျော်မှုများမှာမျက်နှာငြိလျက်စားကြပါကွာသူစိတ်မကောင်းသလိုပြောလိုက်သည့်အခါဖူဖွေးကသူ့ရင်ခွင်ထဲသို့ခေါင်းနှင့်တို့ကပုတ်သက်နေသည်နင့်ငနေခံစားချက်နှင့်အတူဖူဖွေးကိုပြန်ပုတ်သက်မိရင်ပေါက်ခနဲမျက်ရည်စားတို့သည်ထိန်းထားသည့်ခြားမှအလူအရက်ရှံထွက်ကြလာ၏အဆင်ပြေမဟုတ်လားသူတို့အဆင်ပြေသည်ဖြစ်စေမပြေသည်ဖြစ်စေသူမြည်တုံးမြတက်နိုင်မည်မဟုတ်တော့လဲမေးလိုက်မိပြန်သည်ညိုကျော်ကသူ့ကိုတစ်ချက်မောကြည့်ပြီးသူ့ပခုံးစွန်းအားတိုးဝေပြန်၏ဝါဖြိုးနေသောညိုကျော်နှင့်ဖူဖွေးတို့အားကြည့်၍အဆင်ပြေနေမှာပါဟုတွေးမိသည်ဤအိမ်ဝင်း၌သူတို့ရှိနေခြင်းသည်ပင်အိမ်ရှင်နှင့်အဆင်ပြေနေ၍ဖြစ်လိမ့်မည်လေတိုက်လာပြီးညို့မိုင်းအောင်ဆိုင်လာသောခေါင်းငင်ပြင်ကိုကြည်လိုက်မိသည်သူပြန်သိမိခင်သည်အချိန်အခါမဟုတ်မိုးရွာသွန်းတော်မည်တကြံအကျုံမိုးကလေပြင်းမှပါမည်ပုံရာသည်သူထားရလိုက်မိသည်သူ့ကိုမောကြည့်နေကြသည်သူတို့ရှိသူကြက်ကြော်မှုများချပေးလိုက်မိပြန်သည်ဒီတစ်ခါတော့မိန်ရှက်စွာစားကြလေသည်ပီတိအပြုံးဖြင့်သူစောင့်ကြည့်နေမိသည်သူဝန်တွင်၌လဲဆန္ဒပြတဲ့အချက်ပေးတဲ့များကစူညံလျက်လေပြင်းများနဲ့အတူမိုးတည်လဲဝေါ်ကနေဝင်ကြတော့အဖိုးလဲပြန်တော့မယ်နော်သူတို့စား၍ကုန်သွားတော့ဖော့ဖို့ခွန်များအားတင်ဆဲရန်ကြိုးပမ်းလိုက်ပေမဲ့လေကတည်ဆောင်သွားလိမ့်ပြီသူပြောလိုက်သည်နှင့်သူ့ကိုယ်ဝင်စောင့်မကြည့်ရောပဲခြံထဲသို့အပြေးပြန်ဝင်သွားကြလေသည်မိုးရီများနှင့်ရောနောပါလာသည့်ပူနွနွေရီများကသူ့မြင်အာယုံကိုဝေဝါးစေလေပြီ။လာရလန်းစီတို့ခြေလန်းခတ်တွတ်လန်လိုက်မိသည်။လက်တစ်ဖက်ကရှက်အင်ကြီးအိတ်ကလေးအားတင်းတင်းအုပ်ကင်ထားမိသည်။ရှောက်လန်းနေရာမှာတစ်ချက်လှည့်ချီမိပြန်သည်။မိုးရီလေ၌မတ်တင်မိန်စိုက်ပြိုးခဲ့သောထော်ဘက်ပင်ကြီးသည်ရိန်ထိုးလှုပ်ခါနေလေသည်။အိုကြီးဟိုမာတီရှင်နေကျမနေရမယ့်အိမ်တော့ကိုပါခင်ရှင်သားသမီးတွေအမွေခွဲခြင်းလို့ရောင်းမိဆိုလဲတောင်းခံတာကြီးသားသမီးတွေရဲ့မျက်နှာကြည့်ပြီးထမင်းလုံမျိုးရတဲ့ဘဝကျုံမရောက်ချင်ဘူးကျုံမရှိလဲရှင်အမွေခွဲရောင်းစရာမလိုန
nong song sa siam mesin, siam bata siam yang sa, amoi bay siam lo, jauh tu penyari ten baby, bay ten bay tai dari, agam baby da. Kue londa di, macam mai iya dan penjaya yang mesti, bahpin bodo jalan do, bulang lang siri a, lana bahpin tak cahai mesti. Macam mai iya, ni siin le, ngalu we ta demi belu aje pisi bima wa. Maruga, bila mahu la, tu kadu-du yeyu belai mesti, tonau cagane lega lantai tu amian lantai, mudi anjone juadi la, adone juale di la mesti, ludeko long sayang doa mesti, lene mudi bintang long la ledi, ngah lantai show tu di kamera ada di, amian di la mesti meja. เอ็งพี่น้องจ้าเลยตั้มีก็ยืนยันเลยมีละพี่อาตัวมาตัวเป็นเนี่ยตัวตีลาตีก็ตีเลยเดี๋ยวไม่ช้าอาปูช้าตีหูสวยๆเลยมีละตั้มีอาพี่อุปยุสชอบชอบไปตัวเนี้ยมาอากูเนี่ยมาเลยแต่ไหนแต่เราเท่าเป็นจุ้ยมวยแม่สวยแม่ตั้มีแบบกองจ้ามีอามาหมดอมวยปูยูท่าระแต่เป็นแม่ตั้มีเนี่ยได้แค่สุดอาพี่คุยนักกรรมข้อไหนอุ้งเนาะจุ้ยไหนท่าก็ไหลแล้วเอ็งเชียร์ชิดแต่จุ้ยมวยท่าเลยแม่ จะมีเพียวดีสักกามยาเพียงใจเอาไม่ดีเอียงเกดีมาต้องลาจากเกดีใจจะคู่มาลาจีไม่ดีตู้กูดูอพยพมาเกินดีเนี่ยข้างซ้ายไม่ดีตัวโตตัวมีตัวจะไหนไม่ดีจะคู่พี่ตาดีมาจะมีเพียวตลอดเวลาเอ็งไปเช่นนี้ผู้พูดรู้ตามีอาสองชาวท้าบอกไหมเอ็งจีน่าจะเอ็งไปนานเลยโม่ลงเลยลองคุยเองเลยมา จะคุยที่เป็นสิ่งดีๆช่วยมวยสองชาวไทยดูเลยเราต้องมีเสียงพี่วิจารณ์ในสาวเอาในมีอะไรกันไปยังคัดเต็งกินยังบาซีการที่สยามยังอยู่หลังจากไล่มีเพียงนี้ทุกการที่ยับไปมีละตัวตัวมีเนื้อตัวเชียวเลยมีละตัวดีเลยโม่ลงเลยลงเนื้อตัวเพียงยามีละทุนเนื้อดี ตัวอีเจ้าสีดอกบัวก็หน่วยช่วยเสียมีละอีเจ้าเสียมีละโม่บอกตัวดีจะพี่วิเสียละดีเลยดีเย็นแต่ตัวเลยวิสเปอร์อูน้องโจวุ้ยตายเสียมาเครดิตไปไว้เช่นน่าจะเป็นกิจการไม่สวยมีอะไรที่ยาจ้างต้องไปกินลองช่องจ้าในอีพีนั้นในนั้นจะภาษีลูกสาวไปลายยาวอะไร